ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာနောက်ချက်နေကနေကြိုးလိုက်ပါတယ်ဒီနေ့23ရက်9လ2024ရက်နေ့ဒီနေ့နေ့ပိုင်းမှာကျွန်တော်တို့ video link ကိုကြည့်အောင်နော်အားလုံးကျေးဇူးပါကဲမပြောချင်လဲပြောရအောင်မပြောလို့လည်းမဖြစ်ဘူးကိုနဲ့ဒိုင်းရိုက်တက်ဆိုင်နေတဲ့အတွက်ကိုကခိုင်းစကားနားလည်တဲ့အတွက်ကိုကထွက်လာပြီးပြောရရှင်းဖြစ်တယ်ကဲကျုံဘူးကြီးမှာအနာပါပြတဲ့အဖွဲတယ်အော်ဦးကြီးဦးဆောင်လုံးလုံးကြီးတော့ကောင်းဆောင်လုပ်ပြီးခွန်သွားတဲ့သူတွေဘယ်နိုင်ငံမှာနေလို့တော့ clinic ကိုပြီးလဲဘယ်ဂျူဘယ်ဂျောင်ဘယ်ဈာတွေမှာသွားရောက်နေကုန်ပြီလဲအခုခိုင်းနေကနေလို့ဆန်တော့ပေါ့ပြရတဲ့အဖြစ်ဆက်အချက်ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ကိုထွက်လာပြီးမကောင်းမှန်ဘူးဆိုရင်သူတို့ဘက်ကလည်းသူတို့နိုင်ငံဖြစ်တဲ့အတွက်သူတို့ဘက်မှာလည်းလုံပိုင်ခွင့်နဲ့အများကြီးရှိတယ်အခုဆိုနံပါတ်၁တစ်ချက်အနေနဲ့သူတို့ပြောတာကကိုဒိုင်းလိုင်းတွေပြီးပြင်ရနေကြတာเนาะအစိုးရတွေอ่ะဘာတွေလဲဆိုတော့မြန်မာနိုင်ငံကစက်ဘေးဆောင်အရွယ်ရောက်တဲ့မိတ်ကလေးရောယောက်ျားလေးရောတက်စီရဲ့ဟိုဘိုင်းတွေကထိုင်းနိုင်ငံထဲကိုအောက်လန်းစနစ်နဲ့ဝင်လာကြပြီးတော့တိမ်းထောင်နေကြပါတယ်အဲ့ဒါကြောင့်ထိုင်းနိုင်ငံအစိုးရအနေနဲ့ဖက်ဆက်ဆိုင်ခန်းနဲ့ဆိုလို့ရှိရင်ဒါမှဖြစ်သမားအနည်းဆုံးမိနိုင်လိမ့်မယ်လို့သူတို့အကြံပြုဆက်ကပြောကြားနေကြတယ်เนาะခိုင်းတွေကလောက်ပိုင်ကိုပြောပြတာအခုတော့ဘာတွေဖြစ်ဖြစ်လာလဲဆိုတော့မင်းတို့ကွာတောင်းဆိုတဲ့အဖြစ်ဆက်ချက်ကိစ္စနဲ့ပတ်သက်ပြီးတော့သူတို့နိုင်ငံစုပြည်တဲ့အနေနဲ့သူတို့စိတ်အယံထိုးပြီးတော့သူတို့ဘာတွေဆက်လုပ်ကြလဲဆိုတော့အခန်းပိုင်ခြင်းတွေနဲ့ပေါင်းပြီးတော့ဆိုင်ရဆန်စစ်သမားကအခန်းငါပြီးတော့နေတဲ့တိုက်ခန်းပိုက်ဆိုင်တွေနဲ့ပေါင်းပြီးတော့အဲ့စင်းရင်တိုက်ရမယ်။တိုက်ရဲအဲ့စင်းရင်မတိုက်ဘူးဆိုရင်ဆိုင်ရဲစာကမ်းမရှိတမ။အဲစီးတဲ့သူလဲခန်းခံရမယ်အဲ့စင်းရင်မတိုက်ဘူးဆိုရင်။အဲ့ဒါအဲ့ဒီအတွက်ကငါတို့တွေမှာဘာတွေနဲ့နာလာလဲဆိုတော့စောက်ဆန်ထတ်ထုတ်အောင်မယ်။ဘုလုံးအခါချင်းလေးပါလေးနဲ့ကနေပတ်ဆံထတ်ထုတ်ရအောင်မယ်။တော့အဲ့စင်းရင်မတိုက်ဘူးဆိုရင်ဆိုင်ရဲစာတန်းစီလက်ဖန်ခုအလုံးနဲ့မဲ့တယ်ဘယ်လိုလုပ်မလဲနင်တို့တွေအဲ့လိုမျိုးလုပ်နင်တို့စင်းသာအုံလုံးညာမသိဘူးတို့အဲ့လိုဘာလုပ်တာဟာဒီလိုပြောလိုက်ပါပြီအများကောင်းစားဖို့အတွက်ဘာလုပ်တာခုအများကောင်းစားတာမဟုတ်ဘူးအများဒုက္ခဖြစ်ကုန်တာမှန်တယ်သူတို့တွေးထားတဲ့အထူးကအယမ်းမှန်တယ်ဟုတ်တယ်ဟုတ်မြန်မာနိုင်ငံသားတွေခိုင်းတယ်မှာတရားမဝင်နီလန်ကအောက်လန်ကနေလာပြီးတော့လာသိမ်းဆောင်နေတယ်ဘာဖြစ်လို့စက်မှုမထမ်းချင်လို့တကယ်ရိုးရိုးခလေးမိပါတယ်တော့အေးအဲ့အကြောင်းကိုနင်တို့လောက်ရက်ကိုနင်တို့ဖတ်ပြီးတောင်းမှကြတော့နင်တို့ဆရာကြီးတွေဘာလို့တော့မဘာလို့ပြီးတော့နင်တို့တစ်ခုခုဖြစ်တရားမမွှဲလာကြဘူးတိမ်းဆောင်နေကြတယ်ခုလက်စစ်ကြံနေကြတဲ့လူတွေထမ်းတမ်းနိုင်ငံလုံးမမြန်မာတွေအများကြီးတိုင်းရင်းသားတွေအများကြီးဒုက္ခရောက်ကုန်ပြီအခုအလုံရောက်မှဆိုရင်လည်းဘာတွေဖြစ်နေကြလဲသိလားမလောက်ချင်မလောက်နဲ့မလောက်ရင်ပြန်သွားမလို့နိုင်ငံလို့ပြန်အဲ့ဒီစကားပြောတာရှင်နဲ့အယမ်းနာတယ်ခုတခုခုဖြစ်လို့ကိုပဲအမားလေးတခုဖြစ်အောင်လိုက်မလုံချင်မလုံနဲ့မင်းတို့ပတ်ခံဘေးဘီခိုင်းတာလားမလုံချင်မလုံနဲ့ပြန်သွားငါတို့ကစာရေးစာတမ်းဆီလို့တက်ပါလေဆိုပြီးမယ်စာရေးစာတမ်းမရှိတဲ့အခုကြီးအခုမြန်မာပြည်သားလေးဆိုအခန်းတော့တိုက်မပေးငါတော့ဘူးတစ်ထင်းငါပေးမှရတော့တာသိလားချင်းပလေးအုံနောက်နေနေတို့ဆက်ဆင်းရတော့ငါမသိချင်ဘူးခုဗီဒီယိုလေးတက်ပတ်သက်ပြီးကွန်မန့်လေးလေးပြချပါအောင်ခင်ဗျအားလုံးကိုကျေးဇူးပါ